ကောင်စီဘက်ကအင်အားအလုံးရင်းနဲ့ဝင်ရောက်လာတာကြောင့်ကော့ဂရိတ်မြောက်ရီအာရှလမ်းမကြီးနဲ့မြောက်ရီဝေါ်လီလမ်းမိုက်အသုံးပြုမှုကိုမတ်လ28ရက်နေ့ကစပြီးရက်ဆိုင်ထားဖို့ကရင်အမျိုးသားအစည်းအရုံး KNU ကထုတ်ပြန်ထားပါတယ်။လမ်းအသုံးပြုမှုရက်ဆိုင်လိုက်တာကြောင့်ပြည်သူလူထုရဲ့လူမှုရေးစီးပွားရေးစားဝတ်နေရေးလိုအပ်ချက်တွေကိုနားလည်ပေမဲ့စစ်ကောင်စီကပြည်သူလူထုလိုအပ်ချက်တွေကိုခုတုံးလို့အကာအကွယ်ယူပြီးအမျက်ထုတ်နေမှုတွေကာကွယ်နိုင်ဖို့ပြည်သူတရလုံးပူးပေါင်းပါဝင်ကူညီဖို့ KNU ကမြစ်တာရက်ခံထားပါတယ်။KNU ကမြစ်တာရက်ခံထားပေမဲ့အာရှလမ်းမကြီးခီးသွွာလာမှုတွေဇက်တိုက်ရှိနေတဲ့အတွက်ကြောင့်နှစ်ဖက်တိုက်ပွဲတွေအတွင်ခီးသွွာကားတွေနဲ့ကုန်တင်ရင်တွေပြစ်ခတ်မိရှို့တာခံနေရတာဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ကတိုက်ပွဲတွေဆက်ဖြစ်နေတဲ့အတွက်ကြောင့်အာရှလမ်းမကြီးအသုံးပြုခွင့်ရက်ဆိုင်ထားမှုကိုတရားဝင်ပြန်လည်ရုပ်သိမ်းထားတာမရှိသေးလို့ပြည်သူလူထုအနေနဲ့အထူးသတိထားသွားလာဖို့ထပ်မံတိုက်တွန်းလိုက်တာပါ။ဒီချင်းမှာတော့တတိပိယနဲ့ရှိကြဘူးပေါ့နော်။ကားရတဲ့လာတဲ့အခါမှာကျတော့အဲ့ဒါလေကျွန်တော်စာတော့တရားဝင်ဟိုပြန်ပြီးတော့ရုပ်သိမ်းတာမရှိသေးဘူးလေ။ဟိုစာပါအကြောင်းအရာရတော့စာမရုပ်သိမ်းမရှိတော့အဲ့ဒါအတူဖြစ်တယ်ဆိုတော့အဲ့ဒါချက်ရှိပါသေးတယ်။တခုပဲဖြစ်စေချင်တာတော့အဲ့မှာလူတူတွေနဲ့ကတော့နန်တတိပိယနဲ့ပါရလာကြဘူးအရေးကြီးပါလေ။ KNU ကလမ်းအသုံးပြုခွင့်ရက်ဆိုင်ထားတဲ့ Corporate Myanmar အာရှလမ်းမကြီးမှာဧပြီလ4ရက်နေ့ကကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့သလိုခီးတဲ့တင်ကအပါဝင်ကုန်တင်က၄စီးထက်မနည်းမိရှုခံလိုက်ရပါတယ်။မော်တော်ယာဉ်တွေဖြတ်သန်းသွားလာတာတွေမပြုတ်လို့ဖို့ KNU ကမြစ်တာရက်ခံထားပေမဲ့စစ်ကောင်စီရဲ့နိုင်ငံပိုင်သတင်းဌာနတွေကပုံမှန်သွားလာလို့ရပြီဆိုတဲ့သတင်းမှကြောင့်အခုလိုမိရှုခံရတာလို့ကုန်တင်ရင်ပေါင်းတူဦးကပြောပါတယ်။အာရှလမ်းမကြီးတိုက်ပွဲကြောင့်ခီးတဲ့တင်ကအပါဝင်ကုန်တင်ကယာနဲ့ချီထပ်မံပိတ်ဆို့နေတယ်လို့ကုန်တဲ့တူကပြောပါတယ်အဲ400လောက်400လောက်ရှိနေတယ်ခုဘက်300လောက်ဒီဘက်100လောက်တော့ရှိနေတယ်သူကတက်ဘိုင်းဆိုင်ကလည်းမင်းတို့လွတ်တယ်ခွာမသွားနဲ့လို့တော့မဟုတ်ဘူးမင်းတို့ KNU ကလည်းမင်းတို့လွတ်တယ်ခွာမသွားနဲ့တော့မဟုတ်ဘူးတက်ဘိုင်းဖြစ်ရင်ခံပေါ့ကွာတက်ဘိုင်းဖြစ်ရင်ခံတယ်မဟုတ်လဲမီးရှို့ရင်ခံတယ်မဟုတ်လဲအင်းဟိုဟာဖြစ်လို့ရှိရင်ရက်ထားဆိုတော့ပုံမှန်မျိုးနဲ့ပဲအကုန်လုံးကကြည့်ပြီးတော့သွားနေတာပဲအခုမစင်းရဲသေးကြောက်လို့အာရှလမ်းမကြီးမှာနှစ်ဖက်တိုက်ပွဲတွေပြန်လဲဖြစ်ပွားလာတဲ့အတွက်ကြောင့်မြရီကုံသွေးကြီးစုံမှာကုံတင်ကအစီ300နီးပါးပိတ်မိနေသလိုမြရီကော့ဂရိတ်အာရှလမ်းမကြီးမှာလည်းကုံတင်က200ကျော်ပိတ်ဆို့နေတာပါတချို့ရင်ငယ်တွေကတော့ထို့ကော်ကိုမဲပလက်လမ်းမိုင်းကပြောင်းလဲသွားလာနေတာဖြစ်ပါတယ်အာရှလမ်းမကြီးကရက်ကြောင့်ကုန်ပစ္စည်းတချို့ဈေးနှုန်းပြန်လဲမြင့်တက်လာပြီးနောက်ဈေးကွက်တွေအယောင်းဝယ်အေးနေတယ်လို့ပွဲရုံလုပ်ငန်းရှင်တဦးကပြောပါတယ်အဲဆင်းရဆိုရင်ဟိုတော့တဘုံ300လောက်ထိပြန်တက်ပါတယ်စိတ်မကြောက်ကြောက်ဘူးလို့လို့ပေါ့နော်အကြောက်တရားကြည့်တော့နင်းကန်လမ်းတော့ဝယ်ရတော့ဖြစ်တော့လဲပစ္စည်းပြတ်တယ်လို့ဖြစ်သွားတော့ဈေးရတက်လိုက်မှာကုန်ငယ်တပါပါရဆိုတော့ပစ္စည်းကတော့ဈေးရဆက်တင်ပါလေလက်ရှိမိသားကအားရော်တယ်စိတ်ယုတ်ပြတ်စင်နေဖြစ်သေးပါဘူးနောက်အယောင်းဝယ်တွေလည်းပါကြတယ်တကြံနာနေနေမယ်လေစီးရည်လည်းတိတ်မသွားကြပွဲတော်တွေလည်းစိတ်မရှိကြတဲ့ခါကြအာရှလမ်းမကြီးတိုက်ပွဲတွေကြောင့်ကုန်ပစ္စည်းဝင်ရောက်မှုတိတိကျကျကျဆင်းလာတယ်လို့လမ်းအသုံးပြုခွင့်ပိတ်ရရှိရင်ထိုင်းကုန်ပစ္စည်းဈေးနှုန်းအဆမတန်မြင့်တက်လာနိုင်တယ်လို့ကုန်တယ်တွေကပြောပါတယ်ထိုင်းမြန်မာနှစ်နိုင်ငံဟာမြောက်ရီကုန်တယ်ကြီးဇုံကနေကုန်ပစ္စည်းတွေကိုအဓိကတင်သွင်းရောင်းချနေကြတာဖြစ်ပြီးအာရှလမ်းမကြီးရက်ဆိုင်ခံရတာနဲ့တိုက်ပွဲတွေကြောင့်နှစ်နိုင်ငံကုန်သွယ်ရေးအပေါ်သက်ရောက်မှုကြီးမားနေတာပါထိုင်းနိုင်ငံဟာမြောက်ရီကုန်သွယ်ရေးဇုံကနေမြန်မာနိုင်ငံကိုစားတောက်ကုန်အထည်အလေးအလှကုန်ဆက်ရနေရအပါအဝင်စောက်လို့ရေးလုပ်ငန်းသုံးပစ္စည်းတွေကိုအဓိကတင်သွင်းနေတာဖြစ်ပါတယ်မြန်မာနိုင်ငံကတော့ထိုင်းနိုင်ငံကိုပြောင်းစကွဲရေထွက်ကုန်တွေကိုအဓိကတင်ဖို့ရောင်းချနေတာဖြစ်ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ